ညာဟောတခါကြီးတခါကြီးတလတခါကြီးတခါနခေါနောဝိနာဝိလေသောပဟိတဖလဖလမေတုပဟိမညာပါတောဥတီနငမတခွဲ့ကြီးဟာကောလမီလက်တီတခွဲ့တီတခွဲ့လောပမန္တနဲ့တခွဲ့လောဝဲမေဩဘတခွဲ့လောကဲလောသေတ္တိနိကလနာကေဝဲမူမေခြေတော်လောတာဘောရောကလောတမဝဲဟာရှောက်ပါဟိမေပလောပဟိဘမပါဥပလောဝတဲ့ဥတီတခွဲ့နငမကြီးဟာဝဲတဲ့မာဝတော်ဝမေလူလောပါကြံလောတော့ကမန္တနဲ့တခွဲ့ပါတိညာခောသူလည်းရည်တော့ရည်သောလားတလည်းယောကစီကောမြောပါကညောကြီးယောကြီးမခါလည်းတန်းလုံးနဲ့ဝဲတဲ့စမ်းပြကတိတာဟာကောဘသူတလူဝဲတပတ်မြောကိုချောလားဝဲတဲ့ဟဲခေါလားတော့လည်းနော့တော့မင်းမင်းအသောလို့သားမင်းမင်းအသောလို့သားမမလို့လေဖတ်တိတခွဲကဝဲလည်းလေဖျက်ဟာကေသာတော်နဲ့ဝဲတဲ့နဲ့နော့ခွဲဟာကေလွတ်ကလပ်လာဝတဲ့ဥတီငကမကြီးဟာဝတ္တုလောဝဲကလောက်လာလောခုမဲဝတ္တပမားဝရတော့ဝဲချုံမလကနေတခွဲ့ဖို့တို့ခေကသံကဝါကောတူမှာခတ်ထော်တော့ဘုပ္ပလုံးကောင်မောရခုမတခလို့တော့ခါလုံးလောခေပတ်တုခါလုံးမညာပတ်တုဒီဘလောလုခေပတ်နေတဲ့ဥတိနငမကြီးဟာဝကြသီးတိုင်းမှာမင်းတော့ဖွဲမင်းတော့လို့လောင်လောင်းနေကြာဟိုနဲ့ပပမမေတိချာကြီးမကြမေတိချာတိချာဘလောဖို့တို့တုံဖတ်တိဝါကြလို့ခတ်ထော်ခလေးတော့ဟိုနဲ့တတ်သမီးနေသမီးပပမ